Hello, G5 kan ni juzu bare. Di kau do G ga bumiya tolan ni Banula Landau masih le suhu dawaga BMH bau yau ke bare. Di bama jenis la ni alway biro live band si bare. Ingane jadabri soino open mic ba.ကြည့်ရဲ့ဘာကြိုက်တဲ့တငယ်ချင်းလေးကိုလာကုန်ရင်ဘာသွားမယ်လို့ခရီးပေးထားတာအချောင်းရောက်ဖြစ်ခဲ့တာပါအရင်ဆုံးရောက်လာတာလေးကတော့တုံဆက်ပစွန်ပါဒီဟင်းရင်လေးကိုကြည့်အရန်ဝင်ကြိုက်ပါတယ်ပစွန်အရသာချွတ်ချိုးလေးရဲ့ပင်စိမ်းတို့ဇပလင်တို့ရဲ့အမွှေးအနှံ့ရဲ့အခင်းကျင်တီတုံလေးလေးရဲ့အချင်းအရသာလေးရဲ့နဲ့ဟင်းရင်လေးကဆက်ဆက်လေးတော်တော်လေးတောက်လို့ကောင်းပါတယ်ဒါကတော့ဂျီရိုတောက်ဖြစ်ခဲ့တဲ့ cocktail packet နဲ့တခြား drinks လေးတွေပါဒါလေးကစိတ်ခောက်ကင်တုပ်ပါတော်ပဲမှုတ်လေးနဲ့တုပ်ထားတာဗမာတုပ်ပုံစံလေးပါဂျီကစိတ်သားကိုအခောက်တစ်ခါမှမစားဘူးပါဘူးမကြိုက်လောက်ဘူးလို့တောင်ထင်ထားတာကိုတော်တော်လေးစားလို့ကောင်းနေပါတယ်ဒီချာရှူဂရေးလေးလည်းတော်တော်လေးစားလို့ကောင်းပါတယ်။တရုတ်အသားကင်ပုံစံမျိုးလေးပါ။အရသာလေးရာချွတ်ချိုလေးနဲ့စားလို့ကောင်းပါတယ်။ဒီ drop to rock လေးက energy drinks ပေါ်မှာပေါ့နော်။ vodka နဲ့ jägermeister ကိုတင်ပေးထားပါတယ်။ကိုတောက်ချင်တဲ့ဟာလေးထားပြီးတော့တခြားတစ်ခုကိုဖယ်ထုတ်လိုက်ရတာပေါ့နော်။ဒါပေမဲ့တချို့လည်းနှစ်မျိုးလုံးကိုရောပြီးတောက်ကြရလို့ပြောပါရယ်။ဂျေကဗော်ကာတစ်မျိုးတည်းနဲ့ပဲအရင်ရောလိုက်တော့အရသာလေးကနည်းနည်းပျော်ပါရယ်။အချိုများနေရပေါ့နော်။ဒါပေမဲ့ဂျေကနှကိုတွေကအချိုကြိုက်တာဆိုတော့ကောင်းတယ်ကောင်းတယ်ဆိုပြီးတော့ဒီတိုင်းတောက်နေရပါ။တငယ်ချင်းတွေကအချိုများနေရပြောလို့ရေကမိုင်စတာလေးထပ်ထည့်လိုက်တော့တော်တော်လေးပြင်းသွားပါတယ်။ချွချူကြီးကိုတဝက်လောက်လဲတောက်ပြီးနေပြီဆိုတော့ဗောလေ။ဒါလေးကဝက်ဥချူကင်ပါ။သူကတော့ဥချူအရင်ကြက်အောင်လို့ပြုတ်တာလို့ဘာလို့လှုပ်ထားပြီးမှကင်မုံရပါတယ်။အဲ့တော့ကင်နာကိုအများကြီးပြန်မကင်ထားတဲ့အခါကျတော့အကင်ပုံစံမျိုးတော့တိတ်ပြီးတော့မပေါက်ပါဘူး။ဒါပေမဲ့အရသာလေးကတော့စားလို့ကောင်းပါတယ်မဆိုးပါဘူး။တခုပဲသူ့ကိုပေးထားတဲ့အချင်ရည်ရပါတော့ဒီချာရှူဂရေးကိုပေးထားတဲ့အချင်ရည်နဲ့တူနေပြီးတော့အချိုအရသာလေးဖြစ်နေတော့ပါတော့ဥချိုနဲ့တော့တိတ်မလိုက်ပါဘူး။ဥချိုအကင်အတွက်ကိုချင်ဆက်အရသာဖြစ်တဲ့အချင်မျိုးလေးပြီးရင်ပို့ပြီးတော့အဆင်ပြေပါမယ်။ဒီကောက်တေးဘီယာဘက်ကက်လေးလည်းကြည်အရန်ဝင်ကြိုက်ပါတယ်။နနက်သီးအရသာချိုမွမွေးလေးရဲ့အယ်ကိုဟောလည်းတိတ်ပြီးတော့မပြင်းမဲနဲ့ဘီယာရဲ့အရသာလေးပါပါတာပေါ့နော်။အဲ့လိုမျိုးဘလိုလေးလည်းမသိဘူးတော်တော်လေးတောက်လို့ကောင်းပါတယ်။ဒီဘက်ကက်က၄ရောက်ဝိုင်းတောက်တာတော့မှပြန်တဲ့အထိမကုန်ခဲ့ပါဘူး။တော်တော်လေးတောက်လို့ကောင်းပြီးတော့ဈေးလည်းတန်ပါတယ်။ဒီထိုင်ဝမ်မုံညင်းစားပဲဥလေးကိုတော့ကြည်အဲ့လောက်ကြိုက်ကြည်မဟုတ်ပါဘူး။ကြော်ထားတာလေးကနည်းနည်း၆၆ကက်ကက်လေးလိုမျိုးဖြစ်နေပါတယ်။ဆိုင်ထဲကိုဝင်ဝင်ချင်းဘယ်ဘက်တောင်လေးမှာဒီလိုမျိုးအကင့်အစုံရွေးလို့ရတဲ့ fridge လေးရှိပါတယ်
ူအကင်လေးတွေလည်းကင်တဲ့ပုံစံရောအကင်အရသာလေးရောစားလို့ကောင်းပါတယ်တခုပဲအချင်ကတော့အရန်ကြီးအစင်မပြေဘူးပေါ့နော်အချင်လေးရာပို့ပြီးတော့ဒီထက်အဲ့လိုချင်ဆက်ပုံစံလေးဖြစ်ရင်ပို့ပြီးတော့အစင်ပြေပါမယ်အကင်စုံထဲကကြက်တောင်မန်ကင်လေးစားလို့ကောင်းတယ်။တခြားကင်လေးတွေလည်းသူ့အနေနဲ့သူအကုန်လုံးစားလို့ကောင်းပါတယ်ဒီတော်သားကြီးခောက်ဆွဲကြော်လေခြေတော်လေးကြိုက်တယ်။သူကမဆလာနဲ့လေးနဲ့ပန်းသီးခောက်ဆွဲကြော်ပုံစံမျိုးလေးကြော်ထားတာပါ။အတီးရွက်လေးလည်းအစုံပါပါတယ်။အရသာလေးကလေးတဲ့ဘက်လေးကိုနည်းနည်းလေးသွားပင်မဲ့တော်တော်လေးစားလို့ကောင်းပါတယ်။သူခောက်ဆွဲကြော်ပေါ်မှာပါတဲ့ဂျက်ကင်လေးရဲ့အနံ့အရသာကလည်းပန်းသီးဂျက်ကင်ပုံစံလေးပါပဲစားလို့ကောင်းပါတယ်။ဂျီရိုရှော့ဒရင့်လေးနှမျိုးလည်းမှားထားတာရှိပါတယ ခြေတောက်တဲ့အစိမ်းရောင်လေးကပူရှင်းရတာလေးနဲ့နည်းနည်းပြင်းပါတယ်။တငယ်ချင်းတောက်တဲ့အနက်ရောင်လေးကအပေါ်မှာပါတဲ့ခရင်လေးတွေကချိုချိုလေးနဲ့တော်တော်လေးတောက်လို့ကောင်းတယ်လို့ပြောပါတယ်။နှစ်ယောက်သား one shot one shot ဆိုပြီးတော့အချင်းချင်းမြောက်ပေးပြီးတော့တယောက်တစ် shot စီ shot ပြီးရဲ့အခြေအနေလေးကဒီလိုလေးဖြစ်သွားပါတယ်။ဒီ mushroom sauce လေးနဲ့တွဲထားတဲ့ဝက်ကုတ်သားကင်လေးက postick လေးလိုပုံစံလေးပါပဲ well done အနေထားလေးပင်မဲ့ကုတ်သားလေးကနူးနူးညံ့ညံ့လေးနဲ့တော်တော်လေးစားလို့ကောင်းပါတယ် mushroom sauce လေးနဲ့လည်းလိုက်ဖက်ပါတယ်မိုးလေးတွေနဲ့ကညွန့်လေးတွေလည်းပါပြီးတော့အဲ့ဒါလေးတွေကလည်းစားလို့ကောင်းပါတယ်ဒီဘက်ကလေးကရေခဲတွေပျော်သွားပြီးရင်တော့တောက်လို့မကောင်းတော့ဘူးလို့ထင်ထားတာရေခဲရည်လေးတွေရောသွားပြီးတဲ့အထိကိုတောက်လို့ကောင်းနေပါတယ်ဆိုင်မှာ happy hour အနေနဲ့2နာရီရနေ9နာရီအတွင်း special item တွေကို buy 2 get 1 အနေနဲ့ promotion လေးရှိပါတယ် border draft beer ကိုလည်းအချိန်ပြေး buy 3 get 1 အနေနဲ့ပေးထားပါတယ်ခြေသွားတဲ့ weekend က open mic တော့မဟုတ်ပေမဲ့ခြေခွင့်တောင်းပြီးတော့တခြင်းတစ်ပုတ်တက်ဆူခဲ့ပါသေးတယ်